လူတိုင်းဟာကိုမဆုံးမသေးသမျှကိုမပြင်သေးသမျှဆရာမိဘတွေဘလောက်ပဲဆုံးမကိုဆုံးမနိုင်မှသာလေအရင်ခြေဆုံးဆိုပုဂ္ဂိုလ်ဖြစ်တယ်ကိုတမိုးထားလေးစားတဲ့ပုဂ္ဂိုလ်တိုင်းဟာအကောင်းဆုံးဖြစ်အောင်ကိုယ်တိုင်ကြိုးစားကြရတာဖြစ်တယ်ဆရာမိဘဆုံးမလို့လိုက်နိုင်ရင်လည်းကောင်းကျိုးချမ်းသာရတယ်သို့တော့ဆရာမိဘရဲ့ဆုံးမကိုနာယူပြီးတဲ့အခါမိမိကိုယ်တိုင်ကဒီမှာရင်ကျေးတဲ့လမ်းကြောင်းအတိုင်းလိုက်ပြီးကိုယ်တိုင်ကိုပြုပြင်နိုင်မှသာလေလောကမှာလူတော်လူကောင်းဖြစ်တာဖြစ်တယ်မိဘဆရာဆုံးမတယ်ဆိုတာလမ်းညွှန်ပြရုံတသက်များတာဖြစ်တယ်ကိုယ်တိုင်လှုပ်တာမပါဘူးဆိုလို့ရှိရင်ပြစုံတဲ့ယဉ်ကျေးမှုဆိုတာမဖြစ်နိုင်ဘူးတကယ်ပညာရှိသူတော်ကောင်းတွေမြတ်စွာဘုရားကိုယ်တိုင်ကလည်းတရားတွေကိုသတိပေးတဲ့စကားမိန့်ကြားခဲ့တယ်တုံမေဟိကိစ္စံအတ္တပံလို့တဲ့လှုပ်တဲ့ကိစ္စတွေကိုမင်းတို့ဘာဒီစူးစမ်းရမှာဖြစ်တယ်ငါကတော့လမ်းညွှန်ပြတ်တာဆုံးမတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဆိုစကားအလုံးကိုမှတ်ကန်တာဖြစ်တယ်ဆုံးမတဲ့အတိုင်းလိုက်နာသူမလိုက်နာသူဆိုတာနှမျိုးရှိတယ်လိုက်နာတဲ့ပုဂ္ဂိုလ်တွေကကောင်းကျိုးချမ်းသာရပြီမလိုက်နာတဲ့ပုဂ္ဂိုလ်ကကောင်းကျိုးချမ်းသာမရနိုင်ဘူးအဲ့ဒီအဓိပ္ပာယ်ကဘာလဲလို့ဆိုလို့ရှိရင်လူတွေဟာကိုမဆုံးမနိုင်သေးသမျှသူများရဲ့အဆုံးအမကိုသာခံယူပြီးကိုမဆုံးမနိုင်သေးသမျှလူလောကမှာအသုံးကျတဲ့ပုဂ္ဂိုလ်ဆိုဖြစ်ဖို့ခဲနေတယ်သူတို့ဆိုမြတ်စွာဘုရားကအတ္တာဟိကိရဒုဒ္ဓမောဆိုကိုဆုံးမဖို့ကလွန်ခက်တယ်လို့ပြောတာသူများဆုံးမရတာလွယ်တယ်ကိုဆုံးမဖို့ကြတော့ခက်တယ်လူဆိုတာကိုနိုင်အောင်ဆုံးမနိုင်လေမရှိကြဘူးသူများကသာဆုံးမတတ်တယ်အလွယ်တကူဆုံးမတတ်တယ်ကိုယ်တိုင်ကသူများကိုဆုံးမတယ်လို့ကိုယ်တိုင်လိုက်နာမှုချစ်သုံးမှုကြများစွာခက်ခဲတတ်ကြဒါကြောင့်မို့အပြောသမားဘဝရောက်သွားတာတွေအများကြီးပဲနော်မြတ်စွာဘုရားရဲ့ဆုံးမမှာဆိုယထာဝါရီတထာကာရီယထာကာရီတထာဝါဒီဆိုတာအပြောနဲ့အလုပ်ဟာကိုက်ညီစေရမယ်လို့ဆိုတရားဟောတဲ့ဘုန်းကြီးတွေဒီပင်နဲ့ကိုဟောတဲ့တရားကိုပြန်နာရမယ်ကိုကြားရမယ်လို့ဆိုကိုကသာဟောပြီးတော့အဟောဘက်သာနေပြီးတော့ဟောတဲ့အတိုင်းကိုကမလိုက်နာဘူးဆိုလို့ရှိရင်ဒါအဟောတက်ပဲအဟောတက်အပြောတက်နဲ့အကျိုးမှဖြစ်မှာမဟုတ်နော်ကောင်းကျိုးချမ်းသာရနိုင်တာမဟုတ်ဘူးဒါကြောင့်မို့ကိုဟောတဲ့တရားကိုပြန်ပြီးကြားရမယ်ကိုယ်တိုင်လိုက်နာကျင့်သုံးတာပဲဖြစ်ရယထာဝါရီတထာကာရီကိုပြောသလိုကိုကလုပ်ရမယ်လုပ်သလိုလည်းပြောရမယ်လုပ်ထားတယ်လည်းပို့မပြောရဘူးဒီလိုဆိုလို့ပေါ့နော်အပြောနဲ့အလုပ်ဟာနှစ်ထွေညီညာနေဖို့လိုတယ်လောကလူတွေကအပြောနဲ့အလုပ်ဟာညီကြတာမေတ္တာမှာရှားတယ်အပြောနဲ့အလုပ်ဟာကိုင်းညီနေဖို့လိုတယ်ကိုပြောသလိုကိုကလုပ်တယ်အပြောတက်ကပြောရတာနဲ့လုပ်ရတာဘယ်အလွယ်တော့ဆိုပြောရတာလွယ်တယ်လုပ်ရတာခက်တယ်ဒါကြောင့်မို့အပြောနဲ့လုပ်နေတာလေလွဲချော်နေတတ်တယ်အဲ့ဒါလိုမဖြစ်ရအောင်ဆုံးမတော်တင်မှုလို့အရေးကြီးဆုံးကတော့ကိုရှင်ကျေးအောင်ဆုံးမမှုကိုလမ်းပြနိုင်မှုဒါဟာအရေးကြီးအဲ့တော့ကိုဆုံးမဖို့ဆိုတာဘာတွေလိုအပ်တော့ပညာရှိတွေရဲ့ဆုံးမတွေများစွာသိဖို့လိုအပ်တယ်အဲ့ဒါကိုတုတ္တလို့ခေါ်တယ်ဘဟုတုတ္တဘာဟုတ်တဲ့သင်္ဆသိပ္ပင်္စဆိုတဲ့မြတ်စွာဘုရားရဲ့မင်္ဂလာတရားတော်တွေထဲမှာကိုဟာသူတော်ကောင်းတရားတွေကိုများစွာကြားနာဘူးတဲ့ပုဂ္ဂိုလ်ဖြစ်ကြားနာတယ်ဆိုတာသင်ယူတာပဲဖြစ်တယ်နာယူတယ်ဆိုတာသင်ကြားခြင်းသင်ယူခြင်းပဲဖြစ်တယ်တရားပွဲတွေကျင်းပပြီးတရားနာတယ်ဆိုတာ
မြတ်စွာဘုရားပါဠိဟောခဲ့တယ်လေဆိုတာကိုသင်ယူခြင်းပဲဖြစ်တယ်ရှေးခေတ်ကနားနဲ့သင်ယူတာဖြစ်သောကြောင့်တုတ္တဆိုတဲ့အသုံးကိုပဲသုံးတာဖြစ်တယ်